Isolation shield, reflection filter, ne vocabulary ko atong pyu cha ra o twei ya ma phit par de. Da ba me lo lo se ma a di pisi kriya ri o we bo tat sin bo atong pyu ko a sin pye de u so yin jama akhu we mya pe daw me ko ko rai lo lo ya de DIY vocabulary ko ya yi ni ne atong pyu nai ma de shin. DIY vocabulary lo ko twei ba ri lo at le so ro di lo sat ko bu de bu lo ba de. Pi yo ho a wet thae de bu le ya ba de plastic bu pi yo ho ခေါလို့ရတယ်အဲ့ခေါလို့ရတယ်အဝတ်ဆက်အဝတ်ဘူးပေါ့နော်ခေါလို့ရတယ်အဝတ်ဘူးလဲအသုံးပြုလို့ရပါတယ်ပြီးတော့ဒီဟာကတော့ဒီမှာဖောက်ထားတာပါပြီးလို့ရှင့်တော့ဒီ ဒီနေရာမှာလုပ်ထားပါနောက်ပြီးလို့ရှင့်တော့ဒီ YouTube ကလေးတူတိုရီယယ်ကြည့်ပြီးတော့ကောက်ကလုတ်ထားလေးပါအဲ့တော့အားလုံးပြီးတော့ပြီဆိုရင်တော့ဒီ DIY vocabulary ပြုလုပ်ပုံနည်းလေးကဒီခေတ်ချစ်သူညီကောင်မောင်နှမတို့အတွက်အကျိုးရှိလိမ့်မယ်လို့မျှော်လင့်မိပါတယ်တကယ်လို့အကျိုးရှိမယ်အထောက်အကူဖြစ်မယ်ဆိုရင်တော့ကျွန်မရဲ့ဒီဗီဒီယိုလေးကို like and share လေးလုပ်ဖို့မေးပါနဲ့เนาะအခုလိုချိန်ပေးပြီးတချို့ပေးရတဲ့အားလုံးကိုကျေးဇူးများကြီးတင်ပါတယ်ရှင်နောက်ထပ်